စစ်ပွဲထဲမှာတည်ခြင်းတယ်အဲ့တော့လိုအပ်လို့တိုင်းပြည်နိုင်ငံတော်ကအတွက်တကယ်လိုအပ်လို့ခေါ်ခဲ့ရင်ပေါ့ဗျာတပည့်တယောက်တော့ခေါ်သွားမယ်ဟမ်ဟဲ့ကောင်တပည့်ငါပြစ်နေတယ်ငါတိုက်နေငါဘလို့ဖိုက်ခဲ့တယ်လဲဆိုတော့မင်းဘူဂျီလိုလေးတော့ရိုက်ထားမင်းမတည်စီနဲ့မှတ်တမ်းလေးယူထားဟုတ်ပြီနော်ငါတည်သွားခဲ့လို့ရှိရင်เออစကူလီလွှင့်လိုက်ပေါ့ကွာဗောအားလုံးပဲမင်္ဂလာပါကျွန်တော် channel ကနေပြင်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့တော့မလာ16ရက်နေ့မနေ့ကင်းရဲ့တရင်ထုကိုတင်ဆက်ပေးမှာဖြစ်ပါတယ်နောက်မှာထွန်ဆန်တန်းကျွန်တော်စုဆောင်းထားတဲ့ဗီဒီယိုဖန်ကိုပြင်ပြီးတော့ကြည့်ရအောင်ပါဆိုတော့ဒီကနေ့ပထမဆုံးတင်ဆက်ပေးခြင်းတဲ့တရင်ထုကတော့စကန်တန်စကန်မြော့နယ်မင်းကွန်းဒေသမှာရှိတဲ့မြတ်သိန်းတန်စေတီတွင်တက်ဆွေထားသောစစ်ကောင်စီတပ်သားမြတ်ကိုဝမ်းရောက်တိုက်ခတ်မှုမှာစစ်တပ်ဖက်မှ5ဦးသေဆုံးနေလို့ခေတ္တမီဒီယာသတင်းဌာနကဖော်ပြထားတွေ့ရပါတယ်ဆိုတော့ဒီကပထမဆုံးအနေနဲ့တပ်ပွေးတရင်တွေကိုအရင်ဆုံးတင်ဆက်ပေးတာဖြစ်ပါတယ်နောက်တစ်ခုသတင်းကတော့ရခိုင်ပြည်ကွတ်မြုံနယ်နဲ့တောင်ကုန်းမြုံနယ်တွင်နိုဝင်ဘာလ13ရက်နေ့နဲ့နိုဝင်ဘာလ14ရက်နေ့မှာစစ်ကောင်စီကအလေရင်ဖြန့်ပေါင်းကြေးချရွေးအပြစ်မဲ့အရတပီသူ12ဦးသေဆုံးခဲ့ရပြီး9ဦးထက်မနည်းတန်းရရရှိသွားကြောင်းဒေသခံများထံမှသိရှိရပါတယ်လို့ခေတ္တမီဒီယာသတင်းဌာနကဖော်ပြထားတွေ့ရပါတယ်။နောက်အပြင်ကွတ်မြုံနယ်စစ်သွားတရကိုစစ်တပ်ကမန်းဖောက်ခွေချူးချတယ်လို့ဖော်ပြထားတွေ့ရပါတယ်။ဆိုလိုဒီဟာကရခိုင်ပြည်နယ်မှာဖြစ်ပျက်နေတဲ့ပြည်သူတွေသေဆုံးမှုစစ်မကောင်းစွာနဲ့ပဲပြန်ပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကလည်းကျွန်တော်တို့ပြည်သူတွေဝမ်းနည်းရမယ့်သတင်းတစ်ခုဖြစ်ပါတယ်။ကချင်ပြည်နယ်မုံမုံမြို့နယ်တွင်စစ်ပေးဆောင်ပြည်သူများနေထိုင်သောခရီးရန်ဖျားကျောင်းကိုစစ်တပ်ကလေကျောင်းဖြန့်မုံကျေးတက်ခတ်ခြင်းကြောင့်ကလေးငယ်9ဦးအပါဝန်ပြည်သူ10ဦးသေဆုံးပြီး30ကျော်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းဒေသပြည်သူများကပြောဆိုပါတယ်လို့ခေတ္တမီဒီယာသတင်းဌာနကဖော်ပြထားတွေ့ရပါတယ်။ဒီထဲမှာတည်းရနေတဲ့သူတွေကလည်းအသက်ဆိုးရိမ်နေရတဲ့သူတွေလည်းရှိပါနေတယ်လို့သိရှိရပါတယ်။ဆိုလိုတရားကကျွန်တော်တို့ပြည်သူတွေစစ်ပေးဆောင်ရင်လည်းရှောင်လို့မရအောင်စစ်ကောင်စီကမေးနဲ့တက်ပြနေတာဖြစ်ပါတယ်။ကရင်နေပြည်နယ်မှာလည်းရောအခုစကန်းစစ်ပေးဆောင်ပြည်သူတွေရဲ့စကန်းကိုလည်းစစ်ကောင်စီကရည်ရွယ်ချက်စစ်စစ်တက်ခတ်နေတာကိုလည်းကျွန်တော်တို့မင်းတွေးရတာဖြစ်ပါတယ်ဆိုတော့စစ်ကောင်စီကတော့ကျွန်တော်တို့ပြည်သူတွေကိုဘေးမှပြည့်လွတ်မလွတ်အောင်လေရင်နဲ့ကျွန်တော်တို့ကိုတက်ပြတ်နေတာဖြစ်ပါတယ်ကဲဆိုတော့အရေးတဲ့မင်းကတော့ပြတ်တော့ပါပြီဒါမှမဟုတ်လည်းကျွန်တော်ရက်လက်ဆက်ဆိုတော့ဆက်ပြီးတော့ရက်ပါမယ်အစင်ပြည်သူတို့ကြည့်ရှုပေးကြပါလို့တောင်းဆိုချင်ပါတယ်တရင်ကတိဖို့ကဒီကဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရုပ်ကတော့အဲ့လိုထိမဟုတ်တော့ပါဘူးတီးခံပြီးတော့ကြည့်ရှုပေးကြပါလို့တောင်းဆိုချင်ပါတယ်ဆိုတော့နောက်တစ်ခုတင်ဆက်ပေးချင်တာကတော့စကန်တန်ပုတလိမြို့နယ်တွင်ပြည်သူ50တောင်းဦးကိုတစားခံအဖြစ်ဖမ်းဆီးလာသောအကြမ်းဖက်စစ်တပ်စစ်ကြောင်းကိုကြားဖြတ်တက်ခတ်ရမှာစစ်တပ်ဖက်မှာဒုတက်ကျယိုဝမ်အွန်အပါဝမ်ထိခတ်တိုက်ဆုံးသူများပြတယ်လို့ခေတ္တမီဒီယာသတင်းဌာနကဖော်ပြထားတွေ့ရပါတယ်ဆိုတော့ဒီဟာကပြည်သူတွေကိုတစားခံအဖြစ်ခိုးဆောင်တဲ့စစ်ကြောင်းကိုတက်ခတ်မှုမှာအမှအများပြက်ကိုတည်ဆောင်းနေလို့သိရှိရပါတယ်ဒီမနေ့ခင်းမှာပထမဆုံးကြည့်ရှုရမယ့်သတင်းကတော့မနေ့ကတော်လန်ရေးတက်ဖို့တွေပလေးမြို့ကနေစွတ်ခွာသွားကြပါပြီဆိုတာကိုအကောင်လုံးနေပါတော့သိပြီးလို့ပြထင်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ဘာကြောင့်စွတ်ခွာသွားကြတာလဲပလေးမြို့ရဲ့အခြေအနေဘယ်လိုတွေရှိလဲဆိုတာကိုအရာဝတီသတင်းဌာနကဖော်ပြထားတာကိုကျွန်တော်နဲ့တူပြင်ပြီးတော့နားထောင်ကြည့်အောင်နော်ဆိုတော့နောက်တစ်ခုနောက်မှာလဲဘုံမာတွေလောင်မြတ်နေတဲ့ဗီဒီယိုပံကိုလည်းဆက်ပြီးတော့ကြည့်ရတာပေါ့ဆိုတော့ဒါပလေးမြို့ကစပေးရှောင်းနေပါမြို့ကစပေးရှောင်းနေကျွန်တော်တို့လဲမြို့ပါလေထုတ်လာပါဘုဒ္ဓလင်ကစစ်ကြောင်းလို့ဒီထားတယ်ဗျနော်အဲ့ရစစ်ကြောင်းကိုဒီလင်းနဲ့တင်ပြီးတော့မှဒီပလဲပတ်ပတ်လေးကိုပြန်ချတာဗျနော်ချတဲ့အချိန်မှာအင်းကလင်းရငါဟောတော့ဆိုကျွန်တော်ခံနိုင်ရတရားချိုးတော့ပေါ့တခါလေးဒုပြန်ဝိုက်ပြီးတော့ချလိုက်တယ်ဒီမှာဒီဘက်ကတော့လည်းအင်းအားစုတွေဒီမှာကလည်းဖြိတိုင်းမှုတွေရောအဲရှိတာဗျနော်ပလဲမြို့သိမ်းတိုက်ပွဲမှာစစ်ကောင်စီကလေကြောင်းကနေအပြင်းထန်တိုက်ခိုက်ပြီးအင်အားဖြည့်တင်းလာတာကြောင့်တိုက်ပွဲ၄ရက်မြောက်နေ့နိုဝင်ဘာ14ရက်နေ့ညနေပိုင်းမှာတော်လန်ရေးပူပေါင်းတပ်တွေကမြို့ကနေပြန်လည်ဆုတ်ခွာခဲ့ရပါတယ်။အနောက်မြောက်တိုင်းစစ်ဌာနချုပ်နာမခနဲ့မိုင်40လောက်သာဝေးတဲ့စကိုင်းတိုင်းပလဲမြို့ကစစ်ကောင်စီတပ်တွေကိုဘုန်းနဂါဦးဆောင်တဲ့ဗမာအမျိုးသားတော်လန်ရေးတပ်မတော် BNI နဲ့တူမဟာမိတ်ပူပေါင်းတပ်ဖွဲ့တွေကနိုဝင်ဘာ17ရက်နေ့ကစပြီးတပြိုင်တည်းတိုက်ခိုက်ခဲ့ကြတာပါ။အဲ့ဒီဒီဘက်ကဘုံတမတန်တန်ကနကူပချူနိုင်တာလို့ပဲပြောရမှာပေါ့သူပေါင်းယုံလိုမျိုးနေရာမှာအဓိကမိန်းနေရာလိုမျိုးမှာတန်ကနကူပေါ့နော်ဒီသူပေါင်းယုံနဲ့ဖွေယုံနဲ့ကြားထဲမှာတန်ကကြီးနကူပေါ့နော်ခိုင်မာလောကဒေသတန်ကကြီးနကူမချူနိုင်တာပေါ့ပလဲမြို့သိမ်းတိုက်ပွဲအတွင်းမြို့နယ်ထွေအုံယုံစီးနှင်းတိုက်ခတ်မှုမှာတော့စစ်တုံးပန်းချူဖမ်းမိခဲ့တယ်လို့သိရပါတယ်ပထမရက်တိုက်ပွဲတွေအတွင်းပလဲမြို့ကိုအတိုင်းအတာတစ်ခုထိထိန်းချုပ်နိုင်ပြီလို့BNR ခေါင်းဆောင်ဘုန်နဂါကထုတ်ပြောထားပေမဲ့နောက်ဆက်တွဲအခြေအနေအသေးစိတ်ကိုသိရဖို့အတွက် ARD ကဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူး။ပလဲမြို့သိမ်းတိုက်ပွဲမှာနှစ်ဖက်ထိခိုက်ကြဆုံးတာတွေရှိခဲ့တယ်လို့ဒေသခံအရသားတွေလည်းသိဆုံးတာရှိခဲ့ပါတယ်။တိုက်ပွဲလေးရဲ့အတွင်းစစ်ကောင်စီဘက်ကနေဂျက်ဖိုက်တာနဲ့20ကြိမ် MI-35 နဲ့6ကြိမ်ဘုံးကျဲတိုက်ခတ်ပြီးအပြင်းထန်ခုခံခဲ့တာကြောင့်
ပလဲမျိုးပေါ်ပါဝင်အနီးနားကျေးရွာ20ကျော်ကဒေသခံ2000ကျော်ဟာလက်ရှိမှာစစ်ဘေးရှောင်နေရတယ်လို့ခုလုံးဒီမနေ့ကကျွန်တော်တို့ဒီမြို့ကိုဟိုစစ်ကောင်စီဘက်ကနေလေရင်နဲ့အင်အားချပြီးတော့ပြန်စီးလိုက်တဲ့အချိန်မှာဒီဘက်ကကျွန်တော်တို့ဒီတော်လိုင်းတပ်ဖွဲ့တွေပြန်ဖောက်လိုက်တဲ့အချိန်မှာပေါ့နော်မနေ့ကလက်ပတ်ကန်နဲ့မင်းနိုင်ငံကိုပေါ့နော်အမိုင်းပါတီခိုင်းတဲ့တောက်ချောက်ပြစ်သွားတယ်ပေါ့ဒီလိုစစ်ချောင်းနေရဒီတိုင်းပေါ့နော်တိုက်ပွဲကြီးကမမျော်လင့်ပဲဖြစ်လာတော့တော့ဟိုရုပ်ကြီးထွက်ကြီးလေးခဲ့ရတဲ့ငါချိုးစစ်ချောင်းနေကြတော့ဝက်တစ်ခုတစ်ခုနဲ့ဖတ်ကြီးခဲ့ကြတယ်ဘုမောင်းမှာပြည်သူတွေမနေဘူးပဲစစ်မင်းဆောင်နဲ့ပြည်သူတွေဒါတခြားရွာတွေမှာအများကြီးလဲဟိုဘက်တွေရောပလဲမျိုးကိုပြီးခဲ့တဲ့ဇူလိုင်လအတွင်းကလည်းကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်ခဲ့ပေမဲ့လက်နက်ခဲယံမလုံလောက်တာကြောင့်ပြန်လည်ဆုတ်ခွာပေးခဲ့ရပါတယ်။လက်ရှိမှာပလဲမျိုးကိုရောက်ရှိနေတဲ့စစ်ကောင်စီစစ်ကြောင်းကကြေးရွာတွေအတွင်းစစ်ကြောင်းထုတ်ဝင်ရောက်မဲ့အနေရကြောင့်ဒေသခံတွေကစိုးရိမ်ပူပန်နေကြပါတယ်။တော်လိုင်းတပ်တွေအနေနဲ့စစ်ရေးဖော်ဆောင်မယ်ဆိုရင်ဒေသကာကွယ်ရေးတပ်ဖွဲ့တွေချင်းညီညွတ်ကြပြီးစုစည်းတိုက်ပွဲဝင်ကြဖို့သခိုင်းနဲ့အခြေပြုနိုင်ငံရေးအဖွဲ့တွေကတိုက်တွန်းကြပါတယ်။အော်ဒီအဖွဲ့ကတိုက်တယ်ဆိုရင်အဲငါတို့သွားစရာမလိုဘူးငါတို့ကူစရာမလိုဘူးဆိုတာမျိုးပေါ့နော်အဲဒီလိုမျိုးတွေကျွန်တော်တို့ဒီများနေကြတာတွေရှိတယ်ဒါတွေကကျွန်တော်တို့ပုံကိုရေးအရာအာပြဿနာဖြစ်တာမျိုးဖြစ်နိုင်တယ်လို့နိုင်ငံရေးအရာဒီကြည်လင်မှုမရှိသေးလို့ပေါ့ဗျာမပူပေါင်းကြတာမျိုးလည်းဖြစ်ကောင်းဖြစ်မယ်ပေါ့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့အမြန်ဆုံးပူပေါင်းပြီးတော့အမြန်ဆုံးတိုက်နိုင်မယ်ဆိုရင်တော့ဒါအတိတ်တပ်ပို့ပြီးတော့ဒီကြီးမားတဲ့အောင်မြင်မှုတွေကိုမြန်မြန်နဲ့ရနိုင်မယ်လို့ထင်ပါတယ်ကိုဒီကတော့ဗလေးမျိုးရဲ့အကြောင်းပေါ့နော်ဗလေးမျိုးရဲ့အကြောင်းဗလေးမျိုးကနေတူလိုင်းရဲ့တက်ဖွဲ့တွေဘာကြောင့်ဆုတ်ခွာရတယ်ဆိုလို့ရှိရင်တော့ခုနပြောတဲ့အတန်းပဲဆိုတော့ဘလူးရဲ့အခုဆိုလို့ရှိရင်ဗလေးမျိုးမှာကတူလိုင်းရဲ့တက်ဖွဲ့တွေကအခုဗလေးစကမ်းမှာဆိုလို့ရှိရင်တက်မငင်ကြဘူးနော်မငင်တဲ့အတွက်ကြောင့်တူလိုင်းတခြားနေရာမှာလည်းမငင်ကြဘူးတခြားနေရာအကုန်လုံးကမငင်ကြဘူးမငင်နေပြီဆိုလို့ရှိရင်တူလိုင်းရဲ့တက်ဖွဲ့တွေစူးစူးစီးနေစက်ကောင်စီကိုတူလိုင်းတယ်ဆိုလို့ရှိရင်အခုအချိန်ထိကြာစရာအကြောင်းကိုမရှိဘူးမငင်တော့အခုအချိန်ထိကြာနေကြတာဆိုတော့ကျွန်တော်တို့တော်လိုင်းရဲ့တပ်ဖွဲ့တွေငင်းရဖို့လို့ပါပြီဆိုတော့ဒီဟာတရော့တပ်ဖွဲ့နဲ့တပ်တရော့တပ်ဖွဲ့နဲ့အမေရန်တက်တယ်အမေရန်လောက်တယ်ဆိုလို့ရှိရင်တော့စစ်ကောင်စီကလူကပဲဘလို့ပဲနေရပဲတက်တက်စစ်ကောင်စီကိုနှံဖို့ကသိမသိကြဘူးအဲ့ဒါအကြောင်းမလို့တော်လိုင်းရဲ့တပ်ဖွဲ့တွေငင်းဖို့အရန်ကိုလိုအပ်ပါတယ်ဟိုကိုပုတ်ကိုရေးပြစ်တင်လာနဲ့တရော့တပ်ဖွဲ့နဲ့တပ်ဖွဲ့သိမကြည်တာနဲ့စစ်ကောင်စီကိုတက်တဲ့အချိန်မှာမငင်ညွတ်မှုတွေမဖြစ်စေချင်ပါဘူးလူတိုင်းတဖို့တွေငင်းနေဆိုလို့ရှိရင်စစ်ကောင်စီကနေစရာနေမနေရတော့မရှိတော့ပါဘူးဆိုတော့စစ်ကောင်စီကိုစတေကေချင်းမောင်းချင်းတဲ့အပြက်ချင်းမောင်းချင်းတွေဆိုလို့ရှိရင်တူလိုင်းရဲ့တပ်ဖွဲ့တွေငင်ဖို့ကအဓိကဖြစ်ပါတယ်တူလိုင်းရဲ့တပ်ဖွဲ့တွေငင်းတယ်ဆိုလို့ရှိရင်စက်ကောင်စီကနေစရာမီတော့မရှိတော့ပါဘူးဆိုတော့အခုကကျွန်တော်တို့တူလိုင်းရဲ့တပ်ဖွဲ့တွေမငင်လို့အခုချိန်ထိကြာနေရတာအကြောင်းကိုဖြစ်ပါတယ်ဆိုတော့တချို့တွေလည်းပြည်သူတွေလည်းစစ်ပုံးစပေးရှောင်နေရတဲ့သူတွေကိုလည်းအများပြားရှိပါတယ်ဆိုတော့ဒီကဗလေးမျိုးရဲ့အချိန်နဲ့အကြောင်းအရာကိုပြင်ပြီးတော့ကြည့်ရှုနားထောင်ရတာဖြစ်ပါတယ်။ဘာကြောင့်ဆုတ်ခွာရတာလဲဆိုတာကိုလို့နားထောင်ကြည့်တဲ့သူတွေအကုန်လုံးကိုနားလည်မင်းနဲ့ထင်ပါတယ်။ဆိုတော့ note တကားဆိုလို့ရှိရင်ငင်းငင်းညွတ်နေနေကြဖို့နော်။ကုဖက်မှမဖြစ်ပါဘူး။ဆိုပြီးမှဒီတန်းကြီးလို့တော့အဆင်မပြေဘူးလေနော်။ဆိုတော့ဒီဟာကဘယ်လိုလဲပူပေါင်းပါဝင်မလဲဆိုတာကိုတပွဲတွေတပွဲလိုလိုင်းရေးတပွဲတွေအချင်းချင်းကူညီကြပါလို့အရင်ဦးဆုံးတောင်းဆိုရင်ငင်းညွတ်ကြပါလို့တောင်းဆိုချင်ပါတယ်။ဆိုတော့ note တကူကတော့ဗာလဲလာရှုမြော့ကိုစက်ကောင်စီကထိုးစစ်ဆင်နေပါပြီ။အမေမှုတွေကြီးကြီးမားမားရတော့မယ်ဆိုပြီးမှဘုံမကြုံမမှုဘုံမနေတဲ့ဗီဒီယိုဖန်ကိုကျွန်တော်တို့စစ်ပြီးတော့ကြီးကြီးအောင်နော်တပတ်ဒီတရုတ်ကလည်းတရုတ်ဆွေကလည်းတရုတ်မြန်မာနယ်စပ်တကြောကနေပြီးတော့ရှမ်းမြောက်တကြောကနေပြီးတော့ MMDA TNL ထဲချုပ်ထားတဲ့ဘက်ကိုရိတ်ခါနေမဝင်အောင်သူတို့ဘက်ကလည်းနယ်စပ်ကိတ်တွေပိတ်ထားတယ်လက်ရှိဒီနာဆာခအစိုးရဘက်ကလည်းဒီအကြမ်းဖက်သမားတွေ AD ရရှမ်းမြောက် AD ရပါဗျာရှမ်းမြောက် AD ရကိုရိတ်ခါတွေစေးဝါးတွေလောင်စာစီတွေမရောက်ဖို့အတွက်ဒါဒါကျွန်တော်တို့ပြည်ဦးလေးနဲ့ဆက်သွယ်ထားတဲ့လမ်းကြောင်းတွေပြီးတော့ကျွန်တော်တို့ဒီရှမ်းတောင်ရှမ်းမြောက်ဆက်သွယ်ထားတဲ့လမ်းကြောင်းတွေအခြားသောလမ်းကြောင်းတွေကနေပိတ်ဆို့ထားတာတွေ့ရပါတယ်အဲ့တော့ဒီလိုသာကျွန်တော်တို့တလားလောက်တာပိတ်ဆို့ထားမယ်ဆိုရင်တော့ဒါအကြမ်းဖက်သမားတွေတော်တော်လေးကိုအငတ်ပေးဆိုင်မဲ့အနေထားပါပဲအဲ့တော့လာရှိုးမျိုးရဲ့အဲ့အခြေအနေနဲ့ပတ်သက်ရင်တော့ဒါများမကြမီကာလမှာတက်ပရောကဒါတော့သိပါတယ်နော်ကြော်ပြီးကြီးမားတဲ့စစ်စင်အကြီးသားကြီးတရက်ကိုကျွန်တော်တို့ဆင်နွှဲမဲ့အနေထားရှိပါတယ်ကျွန်တော်တို့ရှမ်းမြောက်မှာရှိတဲ့အခြေအနေတစ်ခုကိုတင်ပြရမယ်ဆိုရင်ရှမ်းမြောက်မှာရှိတဲ့ဘယ်လက်နက်ကိုင်ဖွဲ့ကိုတပ်မတော်ကထိုးစစ်ဆင်ဆင်တရုတ်နိုင်ငံရဲ့ရည်တည်ချက်မပိုင်ရင်ကျွန်တော်တို့ထိုးစစ်စဖို့အခက်အခဲရှိတယ်။ဒါကြောင့်လည်းကျွန်တော်တို့ဒါရှမ်းပြည်နယ်မြောက်ပိုင်းမှာလက်နက်ကိုင်ဖွဲ့တွေအားကောင်းတာကတရုတ်ရဲ့ပံ့ပိုးမှုကြောင့်အားကောင်းတာ။တရုတ်ရဲ့ပံ့ပိုးမှုမပိုင်ရင်လက်ရှိ MMD လည်းတနတ်တွေဖောဖောတွေရလာကြအကြောင်းမရှိဘူး။ YouTube SA လည်းလက်နက်ခိုင်ရန်တောင်းနေလာကြအကြောင်းမရှိဘူး။
然后啊，咱们说的马英九，我不要啥子片，给杨英啥子片，可能要龙南面积吧。嗯，下面我们是兰大干部的阿龙哥，但有些阿姑你们把外面那些的路没有，哎，路呗。哎，路呗，就那路的南岸路啊，来，你阿江巴他妈的个，都等你来看嘛。第二南岸阿姑你妈妈也帮忙弄弄的，把江来说咯。他爸妈干嘛？他爸妈的第二是啥呢？阿江巴他妈的个，杰卡亚没，狼爪亚没，西瓜亚没，嗯，兰奈亚没，就干嘛？不老呆呆，不累乎，不累乎，干嘛不老嘛不累乎？然后你下面也今年不等，第二也阿姑你妈妈也帮忙弄弄的，你看呗。嗯，帮忙弄弄的。来，就那南岸路这边，我就会告诉你，我过来第二南岸开始嘛。三秒也去的，哪个哪一朋友都在意。第那些的，哪个敢比不干的啊？哪个敢比不干？没人不答应。啊，伢子就那路上外，啊，刚不过，啊，刚不过，伢子就那路上外哪个的？地大天下大，老哪个的？他说，伢们家比干了嘛？就那路下面的苗帮人去的不答应。带过去那个就那边比较表面边边多哪点的，他是的。他说，第国干部的个，拿小米往里收嘛了，你看嘛，你那股本事，越讲越少。偷渡吧呗，然后就没有钱的不带了，然后就没有钱的不带，就是说，到了那个就是等半年的，你来洗的，然后呢就是得拉我呗，得拉得拉我老家了，你然后就没有去，然后有一次找你个，然后就没有往那个老来三年没你来骗大呗，然后以前你个来就是得拉得拉我说，得拉得拉我了不知道吧，你这不比较少年的你来洗的，然后就没有嘛，那些你这么来找你个，啊，明明偷税的差的，因为我偷税的差的呗，你偷税的嘛就是说，高木的那看哪里越对啊嘞。嗯，伢子啊，就那路爹爹秀，色色色色多嘞，你那里边对啊嘞。哦，奥秘目的伢子啊，伢你爸比，下面我请你不带了，就那路，今天不会搞嘞，你那里是你爸嘞。不嘛就是，不嘛就是，没必要嘛，喏。所以，古说了些，是咱的阿妹棉麻的毛绒，喏，棉麻那个的裤笼也的毛绒个，的有阿姑嘛，啊，买了伢嘞，手里的不没有，不嘛就是个表了。的有不过多嘛嘛，就那路个嘞，老老伢嘛嘞，喏，所以。第二个就是多人也得破了一个，啊，苦得破那破个的嘛，啊，得有阿姑呢买买的，喏，所以第二个确实也刚买来没丢，不买了，买被子了先，不过单买的，买不了的买那家来没丢，是咱的阿妹没买那个这么肉，喏，第二个对面那个阿姑姨嘛，里边嘛皮端嘛偏的嘞，啊，人家干得破了一个，没寂寞呢，没老呢，无所谓，没老也亲的，我都低价不，喏，第二个确实也来没低价，我不买了。第二个没有不是干的，推的推业的，喏，啊，姑娘把嘞，啊，弄出苗嘛，苗啊，苗嘛，这么容易，啊，两个土虫都没的，喏，土虫不拉，没有苗的苗，变比如说欧飘不拉的么丢，喏，没有一路飘的比比的弄嘛，苗的苗个是欧飘的单呗，喏，所以弄得苦变比如南昌这样，不嘛就啊就碰一。十二月十多啦，南昌那是雷暴喏，那边的。那边的嘛，就那嘞嘛，可以锻炼啊，可以锻炼的，是不是啊？业绩的人嘛，那江梅不干的，比如嘛，业绩的人不拉的啵，喏，业绩的人是不是啊？江梅没有嘛，就是话一三步没五拿嘛，十的拿一老个，十的拿一老个，第第二年的阿曼的一的啵，喏，比第二的，佛干那是呢，咖喱啊嘞，零二超市事业路标的啵，喏，零二超市事业路标的，哎的。家里个，闹出个得了没？闹出个不能这么多嘞，土司司没出嘞，讲业务，哎，都话嘞，就地他嘞，都不稀了，宝贝啊！啊，是大里边，就地他没地了，对，少亏些什么路啊？地地没地地，是大路路啊嘛呗，就地了，就差了不光了，不好这么了。嗯。哎，表姐呐，哎呀，多少面嘞？表姐不喏，哎呀，面嘞，你跟十多年老嘛，哎哩，讲没有嘛？就是话，伊说嘞，三步没五难嘛，可能收破嘞，不喏。嗯。租房里的，还有来着了，农村拉布包喏，伢子偏爱拿包，农村不顾家里来啥啥嘞，喏，哎啦，这个业绩嘞，今朝如果咱们罗打出来个，咱们罗出来个，咱们罗嘞嘛，谁打的出来个？啊，桥里呢，租房拉了没？要家里呢，租房拉了，别的，喏，都罗户口人开门，你阿的，都罗得得地得楼的，你阿的，我嘛今朝罗得地地家家嘞，别喏，嗯，地家家罗。明年了嘛？哎，就那明年来嘛嘞，表比比。那个就那明年表的路呗。啊，喏，我话的，现在要你的实地实打的，没包啥玩的啵，喏。嗯。你讲你啊，前面有奥丹家庄的，有嘛杨三庄的，喏。你讲你四个没来，喏，没来。你讲你八楼没来，有嘛没高级没奥丹家没，哎，一楼的楼没，哎，然后特地，别的啵，喏，你嘛感冒呢，你特地别的，过些人实地里的，爱密码输入啵，喏。等我打的别人的更新嘛。也嘛，喏，啊，都罗个吧嘞，
စစ်ရှောင်းလာပြီဆိုလို့ရှိရင်ရုပ်မာတော့မှာလေဇူးမာတဲ့သူတွေကဘသူတွေလဲရောဖုံးမင်းကိုမေးရတော့မှာမင်းတို့ကိုမေးရတော့မှာဆိုတော့အဲ့မှာစစ်ရှောင်းနေလို့ပြီးသူတွေကိုလေရင်အားကိုနဲ့တက်ပြတ်နေတဲ့စစ်တပ်ဆိုတာကမင်းတို့အဖွဲ့နော်စစ်တပ်နဲ့အာမင်းကအရောင်းမေးမေးပြီးတော့ပြီးသူတွေကိုမေးတဲ့နင်းစစ်တက်ပြတ်နေတဲ့လေရင်နဲ့မေးတဲ့နင်းစစ်တက်ပြတ်နေရုပ်မာနေတဲ့သူတွေကမင်းတို့ဖြစ်နေတာနော်တရားကပြောရမယ့်စကားမဟုတ်မင်းတို့နော်ဆိုတော့နောက်တစ်ခုဗီဒီယိုပြန်ပြီးတော့ကြည့်ကြည့်ရအောင်မင်္ဂလာပါကျောင်းတော်ဦးစွဲပါဟုတ်လားဦးစွဲဦးစစ်သားအဖေစစ်သားတားစစ်သားယောက်ျားထဲမှာမှစစ်သားဖြစ်ခဲ့ရလို့ကျင်းနေတယ်ဟာအဲ့တော့လက်ရှိတာဝန်ထမ်းဆောင်နေတဲ့နောင်တော်တွေညီတော်တွေဘောဗျာကျို့တို့ရဲ့အတွေ့အကြုံရစကားလေးတစ်ခွန်းတော့လက်ဆင့်ကမ်းလိုက်မယ်ဟောပြီဟောပြီနားထောင်သေးစစ်ပွဲမှာနိုင်ရှင်းမယ်ရှုံးရင်တေးမယ်ဥဟင်းရန်သူမတနာနဲ့ဟာအရှင်မထားနဲ့စစ်ပွဲမှာတည်ရည်မရှိဘူးအဲတဲ့မှာအဲ့လိုဖြစ်တာစစ်တုံးပန်းဆိုတဲ့စီကန်စီမီစီကန်ကိုလည်းမရှိဘူးစတန်ဒတ်အာမေကနော်ဒီကအဖေလေးစစ်သားအဖိုးလေးစစ်သားသူ့လေးစစ်သားနော်ကြည်အောင်စတန်ဒတ်အာမေကစစ်တုံးပန်းစီကန်လည်းမရှိဘာလည်းမရှိဘာမှမသိတဲ့စစ်တပ်တမတော်နော်ကြည်နော်တန်တုံးမြန်တုံး63ဆိုပေမဲ့လို့လဲအဟမ်းနောက်ထပ်50နဲ့ဆိုလို့ရှိရင်တန်ညမတန်ထမပါဗျာအဲတော့ယောဂနဲ့လည်းမသေးခြင်းဘူးအသက်ကြီးလို့လည်းမသေးခြင်းဘူးတိုင်းပြည်အတွက်တကယ်လိုအပ်တယ်ဆိုရင်ကြီးဖိုးထမ်းပြီးတော့စခန်းတစ်ခုကနေပြီးတော့တိုက်ပွဲဝင်ကျင်သေးတယ်တော့ပါလားတက်မိနေရှိတာစခန်းကိုတက်တိုက်လာရတာအခုအပေါ်ကနေပြီးတော့ပြည့်ရမှာလဲပလိုက်ဆံမှာအဲအဲတယောက်တည်လို့10ယောက်တည်နိုင်ပြီလေဟုတ်တယ်နော်အဲ့လိုလေးတွေပါပြောကျင်တာအဲ့ဒါပဲအဲ့တော့တို့တို့လည်းဘယ်လိုပြောမလဲဆိုအဲ့လိုမျိုးနဲ့မသိချင်းနေဘူးပြစစ်ပွဲမှာသူရဲကောင်းဆိုတာစစ်ပွဲမှာပဲရှိတယ်အဲ့တော့တေးတာချင်းတူတူတောင်ဖြစ်နိုင်လို့ရှိရင်တော့စစ်ပွဲထဲမှာတေးချင်းတယ်အဲ့တော့လိုအပ်လို့တိုင်းပြည်နိုင်ငံတော်ကအတွက်တကယ်လိုအပ်လို့ခေါ်ခဲ့ရင်ပေါ့ဗျာတပည့်တယောက်တော့ခေါ်သွားမယ်ဟမ်ဟဲ့ကောင်တပည့်ငါပြစ်နေတယ်ငါတိုက်နေငါဘလို့ဖိုက်ခဲ့တယ်လေဆိုတော့မင်းဘူဂျီယိုလေးတော့ရိုက်ထားမင်းမတီးစီနဲ့မှတ်တမ်းလေးယူထားဟုတ်ပြီနော်ငါတီးသွားခဲ့လို့ရှိရင်စစ်ကူလီလွှင့်လိုက်ပေါ့ကွာဟုတ်တယ်မလားတကယ်ပါယခုချိန်ကြီးတန်တော်မြန်တော်63တိုင်မဲ့နောက်50နဲ့ဆိုရင်တန်ညမတန်တော်မှာအဲ့တော့အသက်ကြီးယောဂနဲ့လည်းမတီးစီဘူးနော်ဘလို့ပဲဖြစ်ဖြစ်လူတွေတီးမျိုးတွေပါအဲ့တော့စစ်ပွဲမှာပဲသူရဲကောင်းတွေပေါ်ထွက်တာအဲ့တော့မင်းတို့စစ်တိုက်တိုင်းတေးတာမဟုတ်ပါဘူးတေးချိန်တိုင်းလူတွေတေးတာပဲငါတို့အတွေ့အကြုံရောက်တိုက်ပွဲတွေမှာအမျိုးမျိုးကြုံခဲ့ပူပါတယ်အနီးနားမှာလည်းကပ်ပစ်ခံလို့ဘုံသီးတွေလည်းဘေးပတ်ဝန်းကျင်ကိုနော်အများကြီးကြခဲ့ပူတယ်ဒါမှမဟုတ်ကယူမဆိုင်ဘူးမတေးချင်တဲ့ကောင်ကလုံးဝမတေးဘူးအဲ့တော့စစ်သားဆိုလို့ရှင်စစ်သားလို့လှုပ်ဆမ်းမှာရဲရဲဝင်းဝင်းပေါ့စစ်ပွဲမှာတည်ရမရှိဘူးနိုင်ရင်ရှင်းမယ်ချုံးရင်တေးမယ်ရန်သူမတနာနဲ့အရှင်မထားနဲ့အားလုံးကြီးစီတို့နဲ့510 919ကျုပ်နာမယ်ဥသွဲနော်အမအရင်ကတော့ဗာလေအဖိုးလေးစစ်သားတယ်နော်အဖေလေးစစ်သားတယ်ကိုလေးစစ်သားတယ်ဆိုတော့ဒီဟာကတမျိုးလုံးမှာစခွေးတွေဖြစ်နေတာနော်သူတို့ကဆိုတော့အမှန်ဆိုလို့ရှိရင်သူကဗာလဲအသက်60ရှိနေပြီဆိုတယ်ဆိုတော့သူကတော့ဗာလဲစစ်သားဆိုတာကဗာလဲဖမ်းမိတယ်စစ်တုံးဖမ်းဆိုတာမရှိရပါဘူးတဲ့အမသူပြောတာနော်သူပြောတာဆိုတော့ဒီဟာကရန်သူကိုဗာလဲအရှင်မထားရပါဘူးဆိုတော့စစ်တုံးဖမ်းလဲစီကံမရှိဘာမှလဲစီကံမရှိအမအခုစီမှာဗာလဲအာစစ်တပ်တွေကိုဝန်ကြီးပါသေးတယ်တနတ်ထမ်းပြီးတော့သူရေကောင်လှုပ်ချင်ပါသေးတယ်ဆိုပြီးမှအိုးနေတာသွားလို့ပါလားအခုချိန်မှာလှုပ်လို့ရတယ်အခုကလှုပ်လို့ပူလို့ရတယ်ဘာလို့လဲဆိုလို့ရှိရင်လူငယ်တွေလုံးဝစစ်တန်စစ်တပ်တွေကမဝင်ချင်တဲ့လူတွေကိုအတမဖမ်းဆီးပြီးတော့ခေါ်ဆောင်သွားပို့တာဆွေးသွားတာနော်အတားကိုမကြည့်ရဘူးလားအမ်းသွားပြီးတော့ဝန်သွားပါလားနော်ဘူရိုရဲ့ဆိုတော့ဒီဟာကအကောင်လုံးကစစ်ကွေးတွေရဲ့အမျိုးတွေဖြစ်နေလို့နော်အဲ့လိုအော်ရေးတာဆိုတော့ဒီဟာက
သွားပြီးတော့သွားကြည့်ပါအဲ့ဒါမှမင်းအခုချိန်ကြီးကအရင်ကအဟာနဲ့အခုချိန်ကတူလားမတူဘူးလားဆိုတော့နားလေမှာဆိုတော့ဒီဟာကတော့ဒီမနေ့ရဲ့ကျွန်တော်စုဆုံးထားဗီဒီယိုဖိုင်နဲ့တရင်ထူတွေကိုတက်တန်တော်တင်ဆက်ပေးတာဖြစ်ပါတယ်ဒီနေ့ဒီမနေ့ကိမှာတော့ကျွန်တော်ရက်တဲ့အချိန်မှာမင်းကပြတ်သွားတဲ့ပြတ်သွားတော့တော်တော်လေးကိုကျွန်တော်ရဲ့ဗီဒီယိုကိုကြည့်ရမှာဆက်နောက်ရှိဖြစ်မှာဒါမှမဟုတ်လည်းခွင့်လို့နားလေးပေးကြပါကျွန်တော်လည်းဆုံးကြည့်ပါတဲ့လုံးဝကိုဆုံးလို့မရတော့တဲ့အချိန်လေးမျိုးမှာစစ်ပြီးတော့တရင်ထူကိုမတိလိုက်မှဆိုလို့ပြင်ပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်နောက်ဆိုလို့ရှိရင်အကောင်းဆုံးပြစ်အောင်ကြိုးစားရမယ်ဆိုတော့ဒီနေ့ဗီဒီယိုကတော့ဒီလိုနဲ့ပဲအဆုံးသတ်မယ်ကျွန်တော်ရဲ့ဗီဒီယိုလေးကအမြဲတမ်းကြည့်ရှု up ပေးနေကြတဲ့ဒိုလန်ပီသူများအားလုံးကိုလည်းကိုယ်အေးချမ်းပါစေစိတ်အေးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်